နာကဒေတာကတော့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရကိုပိုင်အုပ်ချုပ်ခွင့်ရဒေတာတစ်ခုဖြစ်ပါတယ်။မြန်မာနိုင်ငံတခြားနေရာတွေလိုပဲဒီဒေတာကလည်းပြည်တွင်းစစ်ရဲ့တန်ကိုခံခဲ့ရပါတယ်။အရင်ဆန်ဆန်လှနေတဲ့သဘောအလှတရားတွေရှိတယ်လို့ဒီလိုကြမ်းတမ်းတဲ့လမ်းတွေကလည်းနာကဒေတာမှာအများကြီးပါပဲ။လမ်းမဆက်သွယ်ရေးခက်ခဲတဲ့အတွက်စိတ်ခါပြက်လက်တာတွေ၊ကာယောဂါတွေလည်းနာကဒေတာမှာဖြစ်လေဖြစ်တာရှိပါတယ်။ဒီစီစဉ်မှာတော့အမျိုးသားလွတ်တော်ကဖွဲ့စည်းထားတဲ့အစိုးရရဲ့ကတိကဝတ်နဲ့အာမခံချက်များစောင့်ကြည့်ရေးကော်မတီဥက္ကဋ္ဌဦးသိန်းစွေကဒီနာကဒေတာကိုလာမှာပါ။ဒေသရာဆိုရင်1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကာလမှာတက်ကြွသွားလှုပ်ရှားခဲ့သလိုရွှေဝါရုံတော်လှန်ရေးမှာလည်းပါဝင်ခဲ့တဲ့အတွက်စစ်ဆိုးရရဲ့နှစ်ရှည်ထောင်လန်ချမှတ်ခြင်းကိုခံခဲ့ရတယ်လို့ဖြစ်ပါတယ်။နောက်တောင်လန်းဒေသကတိုင်းသားတွေရဲ့လူနေမှုဘဝတွေကိုဦးသိန်းစွေနဲ့အတူတူလိုက်ပါခံစားကြည့်အောင်ပါ။ခံစားကြည့်စီစဉ်ရတယ်ကြိုးစားပါတယ်ကျွန်တော်ကျော်ဆိုးလင်းပါကိုဒီဟိုလားတဲ့လမ်းအခြေအနေဘယ်လိုလဲကိုအလမ်းတော့အစိုးရပြောအောင်ပါဗောအလမ်းနောက်ဟိုပါဗောကျွန်တော်တို့ဒီလမ်းချမ်းနေနောက်အန်ဒီရလဲများတယ်လို့ပြောရမယ်ကိုအရင်တော့ဒီဘက်ရောက်ဘူးလားဒီဘက်ကိုကျွန်တော်မရောက်ဘူးတည်းဒီဘက်ကတော့ဒါပထမဆုံးခီးပါပဲတွားရိုက်လိုက်ခက်ခဲတဲ့ဒီခုနကဒီခန်းဒီဒေတာဗောနော်နောက်နာကတိုင်းသားတွေဒီဒေတာကိုတွားမယ်တွားမယ်ဆိုတဲ့အခါကျတော့ဒေတာခံနေရဲ့နေမှုထိုင်မှုတိုင်းသားတွေရဲ့ဓလေ့ထုံးစံနောက်တိုင်းသားတွေရဲ့ကြုံတွေ့နေရတဲ့အခက်ခဲเนาะသူတို့ဘလို့တွေဒီမှာရက်တည်ပြီးတော့နေကြသလဲနောက်တစ်ခုကသူတို့ရဲ့ဒီတဘာဝကိုကျွန်တော်သိကျင်တယ်နောက်သူတို့ရဲ့အခက်ခဲနားထောင်ကျင်တယ်ဒီလွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ဒီအခြေအနေတွေသိရင်တက်ဆိုင်ရာပြည်အောင်စုအဆင့်ပုဂ္ဂိုလ်များကိုဘလို့ညှိနှိုင်းပေါင်းဆက်ပြီးတော့ကျွန်တော်တင်ပြလို့ရမလဲဆိုတာကိုလည်းကျွန်တော်အနေနဲ့အဲဒီဟာကိုလည်းကျွန်တော်ဟိုစိတ်ဝင်စားတယ်ဗောနော်ပြီးတော့ဒီမှာအကိုဒီခီးစင်ဗောလေဘာတွေတွေ့ရမလဲဘာတွေကြုံရမလဲလို့မျှော်လင့်လဲတိုင်းသားတွေနဲ့တွေ့တဲ့အခါမှာတိုင်းသားတွေအနေနဲ့သူတို့ရဲ့ဒီကျွန်တော်တို့ဟိုဟာပေါ့နော်ဟိုနေမှုထိုင်မှုဇိုက်လက္ခဏာတွေနောက်သူတို့ရဲ့တွေ့ကြုံနေရတဲ့အခက်အခဲတွေဒါတွေကိုတော့ကျွန်တော်အနေနဲ့ဆွေးနွေးခွင့်ရမယ်လို့တော့ကျွန်တော်ဒီလိုမြင်တယ်လေဆိုတော့ကျွန်တော်ဆက်သွားပြီးတော့ကြည့်လိုက်တာပေါ့ဟုတ်ကဲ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 ့ဖွာဒေါ်မချွေကခန်းဒီနဲ့လဲအဆက်မှာရှိတဲ့ခမောင်းရွာမှာသူ့သားနဲ့အတူနေတာပါအဲ့ဒီရွာကသွာလာရခက်ခဲတဲ့နေရာမှာရှိပြီးအနီးဆုံးမြို့ဖြစ်တဲ့ထမာခွေမြို့ကနေ၃နာရီလောက်ဆိုင်ကယ်စီးသွားရပါတယ်ခမောင်းရွာမှာစံစဘာစိုက်ပျိုးပေမဲ့မအောင်မြင်တာကြောင့်ဒေသခေါ်ဘလူးဆန်လို့ခေါ်တဲ့အနှံတစ်မျိုးကိုအားထားပြီးစားနေကြရတာပါဘလူးဆန်ကတော့စားလိုက်ရင်ဖွဲ့နဲ့ထောင်းကနေရပြီးဖွဲ့တဲ့အရာသာရှိပါတယ်ဖွာဒေါ်မချွေကတော့အဲ့ဒီဘလူးဆန်ပဲစားနေရတာစနေလောက်ရှိနေပါပြီတဲ့အဖွားဒီစံနေပဲအဖွားစားနေတာလားလုံးပဲသားရဲ့တို့ကြီးပဲဩအဖွားဒီကကသမင်းလို့ဘာဒီမဲ့ပဲအမိတက်ဖို့တော့ဟိုဖြစ်တယ်လေအဖွားရဲ့အဖွားစိတ်မကောင်းလိုက်တာသမင်းရဲ့အရသာလည်းတိတ်မတွေ့ဘူးဘာစီပွန်ရှိရအတိကြီးရတကြီးပဲလုံးစီသုံးရသည်ชูกะติจิกูอียักกูเตวกะซูยังเจ๋แบกโลจิจิเกตะนอยละตัมตุจิยักเซอียักชายชายกีลาละซูยังตโลโลชมบังดาแฮซละซูยังตุโลอาเอละตะเนอะอะพวาโลยวาตะชาหลูเรยอดีโลမျိုးเบดีทมิ้นโอเบซาเนจาลาดิตะลีเอจิยักซีเจโดปะปะชาเอพวาโลตองยาโอชีลาတောင်ရလောက်လားဤဝါသမောအကြည့်ကြည့်တယ်ကွာတောင်ရအောင်စပားမရဘူးလားဘေးဘောတဟဲနေကတော့
包子那压个，没其他那个，苦瓜那个的，你说这阿爹也过来来，都这样子，手个的这个一家个派走，走家个派走，点嘞，也是这样过来嘞，阿爹个。是吧？我比如问我哪里地方不？那都这都有做面的，那这都有弄妈妈做的，我晓得，阿爹的兄弟娃娃过来。 比如说，老子上个大姐，这上个大哥，比如说，比如说孩子，他们知道嘞。那个啥，婆路远，那边的，我哩。第，这三年的三表一查那里，我路江家那边死了，都话我那边的，不如偏些，搞我们那说的，你那边比那边我死了不？表表嘛，婆，我经验一般。这三年的啊，我就一目的把的表阿妹婆。 我那阵的山里的，地他妈要很哦，地皮多少什么刚撇的破，就那路。哎，我这还怎么办？没有地呗，把的破。几下子了？啊，路，地下地下呗，冷冷的地呗，他皮那个，安吉那个，买到家门口安那个呀，地下地下路都，地下地下所冷冷的。 太平山嘞，还是我阿三的山，还是我阿三的山，这也是这个，这种啊，全部吹点天的天啊，这个，我们都全部这边的老嘛，来吧，这就是几个是样的嘛，哎，西坡这个，哎，八宝。 没，也工作，只开路亚的都，今日也今日这天还带个多，你莫不这个，现在又是大半个，哎，这莫不接牌个多，哎，吹吹点啥东，吹点那个海浪板的嘞，我讲古，你妈你个嘞，干那的小马哩，古。 你，来呀的，就那路的当呀的，没撇路不？当呀的，塞表路没撇路，有啊嘛？三十八撇路，开开撇开那里，本来进老久啊来不？你也没你你不阿么？你也没你，你也没给，你话办那个做？哎，一家都，阿七也没那个的。 哎，你有得落是真厉害的，真多的太，其实老板你也不能用来，来就吃多少嘞，乌海臊臊的，哎，这吃坏是，蛮糟蛮糟的，哎，是老板嘞，你兄弟干不干的？你弄，兄弟还蛮少，去多害的，你也不能用来。 嗯，地表高嘞，一点农皮子，嗯，一大下子给它是，就好给地基修高了啦，起也没那个的，还个。破也地库中断的下嘞，开开的哦。当我写的路基的呢，对的卡破把里面表表进来。啊，对，就对呗，下面没得那个呀。 对，就对。嗯，给对掉呗。啊，咱没完的喏，对对，就把我钱给多。啊，那位，啊那位，还是为了到。啊，咱没完的喏。我什么不办呢？怕怎么？要不然怕？怎么了？什么不办？我那阵的嘛，三年的，他们那很多，就比如说，什么刚骗你的，怕也。对呀，就是。啊，对，是啊。对呀，就没上班的个嘞。 还是我办不到那个，俺们办不到那个。
ပါယူရကကိုပါဟူကတော့သူ့အမျိုးသမီးကိုလောလောလတ်လတ်ဆုံးရှုံးထားရသူပါလက်ရှိမှာတော့သူ့အမေနဲ့အတူနေပြီးကလေးလေးယောက်ကိုစောင့်ရှောက်နေရပါတယ်ရွာကကြေးလက်စီပေးကနဲ့ပတ်သက်ပြီးကိုပါဟူပြောတာတွေကိုကိုသိန်းစွေကနားထောင်ခဲ့ပါသေးတယ်အမေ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 အဖေပါကြာ नाय मूली जाम सबकी गदा मूली जाम ने गदा लुन्याप जिजाम न्यू एयान ने मूली जाम ने जिनो जिथेवदा ति जिमे मुदि जे ओ ब्लू ब्लू चांग ले को शिन ब्या बाओ नोंग दियो एयान अदिली ने शो नी लो ए ले नोंग मे थवे जिलो शि या ता मे थवे जिलो शि दले मूली नोंग दे लो आ ने ता चिम नोंग नी लो हा गदा नोंग लो लो गदा मूली न ला ब्लू लोसी मूली जामने खुगु मौसा जामने खुगु दा जिगे जिगे दा मेथवा जिनोसी दाइन लदे मूली न चलोसी दा मेथवा चलोसी दा ग्यापा ने दा मूली न लाब्लो दा खु लाइ आली समांगो यांग मेथवा नि ने जिनि गि जिगि गि नोंग जांग लाब्लो गु न या जामुंग या आयन मूली न मौसा न लाब्लो गु दा लोदे बेम जिगिंग ए ला गि नि छान बेम जिगिंग गु खवान बे ने लोदे शे जामा जिने मूली जामा मूली जामने दा नोंग लाइ बाव जांग लवा जिसु लिबले आजादा आजगे सिमिसि या दाव हाबि गांजि छुजिनो थो ग आंगजाव मेगे आयो नाय सेलेले या आउम नाय मुंगोदा देव ग आंगजा जेयाने दाको बे जिजा मुनि नि आगियेदा लास अबाउ जांगा याव जिनो नि छैगे मिशाव ग जिफा मुंगो थुमदे ग मो जामुंगा दे एयानिन नोयदा दि बाउ जांगा दे जिजा मुनि आने ग अरो अकु फिट दवारे कैसा मारो दा दिलो म्यो ကျွန်တော်တို့ဖြစ်ပျက်သွားတဲ့ပုံမှာတော့ကျွန်တော်တော်တော်ကိုကျွန်တော်တို့အနေနဲ့စိတ်မကောင်းဖြစ်ပါတယ်ဒါမိသားစုအနေနဲ့ဒါဘာမှကိုကျွန်တော်တို့ပြန်ပြင်လို့မရတော့တဲ့ဆုံးရှုံးမှုကြီးတစ်ခုပါဒီအတွက်တော့ကျွန်တော်တို့ဒါဟိုမိသားစုထပ်တူကျွန်တော်တို့စိတ်မကောင်းဖြစ်တယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ပြန်ပြီးတော့ကျွန်တော်အနေနဲ့တစ်ခုပေါ့ပြန်ပြီးတော့ကျွန်တော်အနေနဲ့တင်ပြချင်တာကတော့ဒီကျေးလက်စေးပေးကန်းတွေကတော့ရှိကိုရှိနေရမှာပါရှိနေတဲ့ဒီကျေးလက်စေးပေးကန်းတွေမှာတောင်းဝင်ရှိတဲ့ဒီဝန်ထမ်းတွေအနေနဲ့ကလည်းဒေသခံတွေနဲ့ထိတွေ့ဖို့လိုတယ်ကျမကြီးကုသမှုတွေပေးဖို့လိုတယ်ဒီဘိုင်းတွေမှာဒါအားနေတယ်ဆိုတော့ကျွန်တော်တို့အနေနဲ့တုံးသက်လို့ရတာပေါ့အဲ့တော့အကိုတို့ကရောအခုလိုမျိုးကျွန်တော်တို့ဖြစ်တဲ့အဖြစ်ပြက်တွေကိုရောသက်ဆိုင်ရာတောင်းဝင်ရှိတဲ့ပုံကိုယ်တွေကိုရောဒီလိုအခြေအနေကိုတင်ပြထားတာရောရှိလားကြည်ချမ်းလက်တွေရှိကရှားအောင်ကြည့်ရှိတာနေရှားကြည့်ရှိစားလို့ဆိုအောင်စားကြည့်ရှင်ကိုကျမကြီးကအားကြီးနေလို့ရှိရကြည့်ရှိကဒေတီကအောင်စားပဲရှိုးမိုးဆက်တူညိုမိုးဆက်ညင်းညိုရှိုးညီဝဲအပ်ပဲရှိုးလူဖက်နှုံမဲ့ဆုံနဲ့တေသောင်းကိုပတ်ချာကပ်စားမိုက်လာကစုံကအဟာကျုံနဲ့အပ်ပဲသုံးငုံစားလော်တဲ့ရံလားဂျမုံညီဝဲကအာကေရချုကနေရှင်ချီကနေရှင်ဂျမုံညီဝဲရဆွဲဝန်တွေခွာငဲ့ညောင်းစတီရချီတူချင်အဲအရှိဝါစတီကိုကြည်လာမြောက်ကဆိုးကတဲ့အန်သာကနေကြားရတဲ့ပုံမှာတော့ကျွန်တော်တို့ဟိုစိတ်မကောင်းပါဘူးဒါပေမဲ့ဟိုဒီအခြေအနေကိုတော့ဒီတိုင်းတော့မနေသင့်ဘူးကျမကြီးစောင့်ရှောက်မှုပေးနိုင်ဖို့အတွက်ကျွန်တော်တို့ဆက်သွယ်ဖို့လည်းလိုတယ်ဟိုစိတ်နာတာတော့အမှန်ပါတယ်ဒါကိုကျွန်တော်တို့လက်ခံပါတယ်ဒါပေမဲ့ဟိုသက်ဆိုင်ရာကျွန်တော်တို့တာဝန်ရှိတဲ့အဲခြေဝါအုပ်ချုပ်ရေးကိုလည်းကျွန်တော်တို့အတိပေးတဲ့နောက်တစ်ခါကျွန်တော်တို့ခြေလက်ဆေးပေးကန်းတွေကိုလည်းအတိပေးပြီးတော့ဒီကျမကြီးကုသမှုစောင့်ရှောက်မှုကိုလည်းကျွန်တော်တို့အနေနဲ့ဆက်သွယ်တင်တယ်ဒါကိုလည်းကျွန်တော်တို့တာဝန်ရှိတဲ့ပုံကိုယ်တွေကလည်းသိဖို့လိုတယ်တိမှဒါတွေကိုကျွန်တော်တို့ဟိုအချိန်မီဒါကိုပေါင်းဆက်ပေးနိုင်မှာဖြစ်ပါတယ်ဒီလိုနေရာမျိုးမှာကြတော့ဟိုပါလေခုနကျမကြီးဝန်ထမ်းတယောက်က19ရွာလောက်တာဝန်ယူရတယ်ပြီးတော့အရန်လည်းဝေးတယ်ဟုတ်ကဲ့ဟိုသူတို့အတွက်လည်းသွားလာလိုက်ကြေတနာနည်းနည်းရှိမယ်ဆိုတော့အစိုးရအနေနဲ့ကြတော့ရောဒီလိုမျိုးပေါ့သူတို့ဒီကျမကြီးဝန်ထမ်းတွေရဲ့အခြေခံလိုအပ်ချက်ပေါ့ကွာဥပမာဆိုင်ကယ်လိုဟုတ်ကဲ့စီလိုဟာမျိုးကိုပြီးတော့ဒီလာစာအထူးခံစား권တွေရောတတ်မှတ်ထားတာရှိလား
ရှိတယ်အမှန်ကျွန်တော်တို့ကဝေးလံတီခေါင်းတဲ့နေရာတွေမှာတွားရလာရေးခက်ခဲတဲ့နေရာတွေမှာဝန်ထမ်းတွေအတွက်ကိုတိကျကျွန်တော်တို့ခန်းစားခွင့်တွေကိုပေးထားတာတွေရှိတယ်ဆိုတော့ဒီဒေတာကတော့ဒီလိုမျိုးကျွန်တော်တို့ပါမပါဆိုတော့ကျွန်တော်ပြန်မေးကြည့်ရမယ်ဒါလည်းဒီလိုဒေတာမျိုးဆိုဒါပေးတဲ့နဲ့လဲလို့လုံရကြကြမှုရင်းလေးအောင်စားရင်တော့အရင်ရှင်တော့နော်နော်ခင်ကိုညီဝဲခင်ရလက်မဲ့ဆိုကြလို
ခက်ခဲဖြစ်နေတဲ့အချိန်မှာအခုနီးတဲ့ဒီမှဆရာဆရာမမရှိသေးဘူးမှထမခွေသွားတာလို့ခန်းနီးသွားတာလို့အခုတော့မလုပ်ဘူးလားဘာဖြစ်လို့လဲပေါ့နောင်စာတခုကြီးရှိရဤရှိရနောင်ဒီစင်ကွန်ကြောင့်ကိုလူစီအဟာလောကနောင်ရှောက်ကျင်းနေခုရှိရမကျင်းမေစာတဤရှိရချက်ထလူစီအာရှူအာရှူအောင်သာဖဲနောင်အခုရှိရကြည့်ရှင်ခုရှိရမကျင်းမေကန်ကြောင့်ဒီကဒီကျမကြီးမှုကဘယ်နေတော့မွေးမယ်ပေါ့ဥမာမွေးမယ့်ရက်ကိုအကျိုးပြောတာမျိုးရှိလားပေါ့ဒဲကြီးတော့မပြောဘူးကလေးရောအသက်ရှင်အားနေအခုဘယ်နှလားရှိသွားပြီလဲကလေးရတော့အလဲပလဲငွေကျင်အခုလိုအနေနဲ့ကတော့ဒီလိုဖြစ်ပျက်ကြီးဖြစ်သွားတဲ့ပုံမှာတော့ဘလို့မှဟိုခွင့်မလောက်နိုင်လောက်တဲ့စိတ်ခံစားမှုတွေဖြစ်နေမယ်ဆိုတော့ကျွန်တော်တို့ဟိုထပ်တူနားလဲပါတယ်ဒါပေမဲ့လဲကလေးရဲ့ကျမကြီးရှိသေးတယ်နောက်တစ်ခုကကလေးရဲ့ကျွန်တော်တို့ရေရှည်အသက်ရှင်ဖို့ရှိသေးတယ်။အဲ့ဒီခါမှာဒီကလေးနဲ့ပတ်သက်တဲ့ကျွန်တော်တို့ဟိုကျမကြီးဆောင်းရှောင်းမှုအပိုင်းတွေကိုတော့ဟိုနားလေတက်ကြွတဲ့ပုံကိုယ်တွေနဲ့ကျွန်တော်တို့ဟိုဆောင်းရှောင်းမှုခံယူစေချင်ပါတယ်။လုံရမြန်မာဟိုက်ကိုကိုကီဟာတဲ့ကြီးညချီချမ်ကင်းနေစစ်ချင်နိုခင်းဒေအောင်သားညီတာရှောက်ချီရှိရဲ့ပဲရံလောင်းတော့လာစီရှောက်ရှိရဲ့ဖြစ်ပဲလူရှိပဲနိုခင်းကိုစီအစောတဲ့အလီရှန်အတေကြီးねえ目が怖てたがあちきあちてやき。ちちゃんけずあんざなうめなしやばんべ。ちちゃんけてたずたこで。んとだありちゃねや。あちきぬきんてた。オッケー。せちゃば、ちょのれ票べばめ。めやそうとわびそろ。ディクレーをノダイたばんじゃじゃろ。ぶどろうれ。クレーをばりちゅいれ。あはら費用ろ。尿の。にはちねばにはにゃをしべ。แม่ชีญาบโตคุกิอีหวากิชีกิแม่อะเดโตกิหวาน้องนงโลกอดางงนงจ่องหยองนกตุเชงกิเชนเชงลุนญาบซอกกะเตโซจากะเตชีเดโนซีบูซอบะโลโนซีบูเลโนกะลีไตเดโนหมอหลาโอหลาละเฟ่ดิบาริเผ่อเรโนซีบูจ่องหยองนงกะลีหยองจ่ามาอีกาวหลาอะบาโอจุกุเนจ่องหยองปะกะเชนเลนงทายิงกะเยไอแคมจังละมาเตบะละแคมจังละเชนจำแหนมจ่องหยองเชงกะเตเชนจิကုန်းဆောင်မိခင်နေဒီကလေးငယ်တွေကိုထောက်ပံ့တဲ့ဟိုဟာလေးတွေရောမရဘူးလား။နောက်ညီတို့ရောမဆက်တွယ်ဘူးလား။တောင်းရှိတဲ့ပုံကိုယ်တွေ။နှောင်းတယ်နော်အဟာချို့နှောင်းချင်းတို့ရှိလဲမဲဒါမင်းမဟာနှောင်းတယ်နော်အဟာချို့နှောင်းချင်းတို့ရှိလဲမဲညီလေးအောင်စားကောနာနေပင်ချကင်းကွာတဲ့အဟာချို့နှောင်းချင်းတို့ရှိလဲမဲဒါဒေလျံကလားဂျဲဖျန်နေသူချင်းတို့လည်းတနုံခံဆောင်တော့ကြလို့ပဲဒါအဲ့ဒီထိုင်မဲအာအာကောအဲအဲကောဒါငွညီအဲကြီးもち便利にして育てて保存がだ。で、2個ら。နာဂတောင်ပေါ်ဒေသမှာလမ်းမဆက်သွေးရီခက်ခဲပါတယ်။ချို့နေရာတွေမှာလမ်းကျယ်ကနှစ်ပေလောက်ပဲရှိတာပါ။ဒါကြောင့်ဆိုင်ကယ်မတော်တဆမှုတွေဖြစ်ပြီးလူသေဆုံးတာတွေဖြစ်ပွားလေးရှိပါတယ်။
เอ้ยยังไม่มีเงาวะกูรู้ว่ามีเพียงปากกาวะที่ไปตามมองอยู่อ่ะยาวตรงที่ไปตีตาดีไรจีเนี่ยเอ้ยยังไม่ได้ดูหรอวะยังไม่รู้ที่อ่ะเดี๋ยวตีตาใส่ผิวท่าอะไรอ๋อโอ้ตีหน้าหนีพี่เอ๋ยละตีอาชีพเจ๊เอ๋ยพากันตามตัวอ๋อว่ามีดาวเอ้ยอันนี้เลี้ยมชูจิเมกิลาเพื่อนน้องสังเกตุอุกิที่กิน้องชอบเล่นทุ่งก็ได้แก่ก็ได้น้อยละค่ะเลยมูลีจำเลยอยู่น้องมูลีจำสาวก็ได้เอียงค่ะปุ่นจักน้อยก็ได้เอียงค่ะน้องแก่จิเมกิเฮียชิวจิน้อยก็ได้ใช้จินตายุกเลยค่ะว่าสันตัวเวรอ่ะไอ้นี่ก็สันเปียลูละดิมาเลี้ยมชิลีก็ชาวมาว่าจะมาอีมูรีบายไม่ใช่หรอกแล้วพี่เราทำมาคุยรู้ว่าเราตัวพี่เราไม่เปล่าหรอกจริงด้วยล่ะแกแกก็รักค่ะเราสิตีมูรีจำในอีเวตาแล้วสิใช้ชูอังจากตีรักค่ะเนี่ยเราปงตาลิงวันอันนู้นจริงด้วยล่ะปะน้องเต่าก็ที่จริงด้วยกันรักค่ะที่เป็นอย่างแลนด์รอสูร์เนาะกูจริงรู้ดาวชาวลาเกเรหามาเนี่ยเราสงสารกันยายาตลอดพี่เนี่ยไอ้เรื่องเราเปลี่ยวมากูจินสาบาร์เลยไอ้ตัวอีลายี่อ่ะตาแข็งแข็งเลยส่วนจันโนรุกูรายจงเกเรขาจันโนตีเลยลิแต่ช่วงนี้อะไรมาส่วนจันโนรุตัวโตยูสังเกตเนี่ยลายเนี่ยมาส่งซาบิโดกว่าพี่อะไรอันนี้ยังไม่อะไรที่เช็คเลยจันโนรุชอตัวด่านเนี่ยเดียร์ไปเนี่ยมองเนี่ยดูจวนเจียมอ่ะมองเนี่ยดูที่เช็คเลยจันโนรุโอ้กระสินกระเดียพี่บีส่วนจันโนรุต้องออกตัวขาเร่ทูจ้าตัวไหนเนี่ยลิอันนี้ยังชี้เลยที่ที่ทำมาชี้เลยดีด้านการนี้เราที่แค่แค่เนี่ยตัวลานี่อะไรส่วนกูจินสาบอะไรจันโนรุจันโนรุเชียงอุเลยยาวผู้เลยเชียงอ่ะจันโนรุดีลุงเวงวันจีเนี่ยด้วยรอตัวพับยาวเลยส่วนดีมีเบี้ยงอ่ะชาเลยไปเจอกูว่ามาทำไมกูว่าถ้าอุบมาทำไมตัวตีนเดียวตรงนี้ตั้งอุบมาเลยตีนเดียวส่วนตัวด้วยยังแค่แค่เรื่องลูกเปลี่ยนอ่ะลุงมีจ้ารอกูไปลุงลงเส้นพิมพ์เลยตัวลายแค่แค่เลยแล้วตีบุษงศรีดีตีมีมาเลยเนี่ยดีนี่อะไรส่วนจันโนรุโอ้การนั้นเลยไม่ใช่ဟုတ်တယ်။ဒီအစာဦးတွေစပုတ်ဆိုရင်ကျွန်တော်တို့ဆိုင်ကယ်တွေနဲ့တည်နေရတာ၄စီ။နောက်လူအားနဲ့တည်နေရတယ်ဆိုတော့ကုန်ကြမ်းစိတ်မှာတအားမြင့်နေ။ဆိုတော့ဒီနေရာမှာတော့ကျွန်တော်တို့ကဘတ်ဂျက်တွေကိုကျွန်တော်တို့တိုးပေးတင်တယ်ဗောနော်။ဒါကိုလည်းကျွန်တော်တို့ကအလင်းတင်ရင်တော့ဒါတက်ဆိုင်ရာတာဝန်ရှိတဲ့ပုဂ္ဂိုလ်များကိုကျွန်တော်တို့တင်ပြရမှာဗောနော်။တက်ဆိုင်ရာဝန်ကြီးဌာနတည်တည်မှာဒါတွေကိုဟိုတာဝန်ရှိတဲ့မစ္စနာနေမြေလွှတ်တော်ကိုယ်စားလှယ်တွေအဲနောက်ကျွန်တော်တို့ဒီလွှတ်တော်မှာရှိနေတဲ့တာဝန်ရှိတဲ့ကော်မတီအသီးသီးကနေဒါတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးတဲ့အခါမှာဒါတွေကိုတက်ဆိုင်ရာဟိုတောင်ရှိတဲ့ပုံကိုယ်တွေသိရှိအောင်တော့ကျွန်တော်တို့ပြောရမှာပေါ့ဒါတော့ကျွန်တော်တို့မှလည်းတောင်ဝင်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ညီမဟိုအတွက်ဝမ်းစာအတွက်လဲဘယ်နှကွက်လောက်ဆိုင်လဲအတေးကြီးပဲတော့ကုန်မို့တေးနဲ့တေးချင်းကြီးမို့ဆိုတော့ညီမကအခုဒီကိုပိုင်တောင်ရမရှိဘူးပေါ့သူများစီမှာသွားလှုပ်ရတယ်ဆိုတော့လှုပ်ခလှုပ်အားကောင်ဘယ်လောက်ပြီးလဲဒီမဲ့ဖေမိုက်စကီဝါရှ်ကခလမ်ကီဝါရှ်ကဂျမုံပေါ်ဟဲနွေလိုက်ဟိုကအန်ဇာကတေးရှိလာကလာပါน้องน้องเก่งสิละติอังเซียสิสิแม่ละลอซญาติไอ้มาอ๋อมีตาสุวินไม่ใช่หูล่ะกะลีนี่บาริก็ไม่ใช่หูล่ะกูอ่ะเตียวแท้เว้ยล่ะโชจิเป็มซะปุนปิเจคูฮีเอตาหลังสิลาสิใช้ชูอะติชติยุหลังละสิมานี่สาวติน้องอัลเลียมปุงกะละติสาวตะติหลังสินาก็ขี้เสียงอ่ะกูขี้เสียงปี้อยู่เลยพี่สรอกูดิขี้เสียงด้วยมาตั้วแก่ลาแก่แลนคีเฉยนี่แล้วกว่าเลยบ่อกูยังตั้วแก่ได้เนี่ยโอเคโอเคยังตั้วแก่ได้เนี่ยนี่တော့อันตรายกว่าช้าล่ะบ่อีเนี่ยเราจนยောက်ไล่ตาတော့โหตะค้ามาไม่จုံกูด้วยอึดจုံเลยเพราะฉะนั้นแลนคีอักแค่อ่ะอำนาจมาโหแท้ๆเย็นโบสั่นเลยไอ้หลอรองပြောอ่ะมั้ยบ่เบ้มาเราไซเคิลแลนลีเนี่ยเบ้มาจอกတချက်ကလေးများအတင်းဆောင်လေးဖြစ်သွားရင်ကျွန်တော်တို့ကြောက်တဲ့ကိုအချိန်မြွေးကြသွားနိုင်တယ်ဆိုတော့ဒီလိုခရီးကိုသွားလာနေတဲ့ဒေသခံပြည်သူတွေရဲ့ကျွန်တော်တို့အခက်အခဲကိုတော့ကျွန်တော်ကိုယ်တိုင်ကြုံတွေ့လိုက်ရတယ်ပေါ့နော်ဒီပုံမှာတော့ဒေသခံပြည်သူတွေအတွက်ဟိုစ
ိတ်မကောင်းဖြစ်မိတယ်ပေါ့နော်ကိုဒီခီးစဉ်အတွင်းမှာပေါ့လုံးဝမှတ်မရဖြစ်နေမဲ့ခုခုပါရှိမလဲကျွန်တော်တို့တွေ့ခဲ့ကြတယ်အဲအဖွားတယောက်ရဲ့ဒီထမင်းချက်ထားတဲ့ဥစ္စာလေးဆိုကျွန်တော်မြည်းဆန်းကြည့်တယ်ဘလို့မဆားလို့မရဘူးသူ့ရှိမှမလို့အားနာလို့စကလုံးတွေကိုကျွန်တော်ပြောဖို့ရအဲကျွန်တော်တော်တော်ဆွံ့အားသွားခဲ့တယ်ဒါပေမဲ့ဒီအခြေအနေဟာဘာပဲပြောပြောကျွန်တော်တိုင်းပြည်မှာရှိနေတယ်ဆိုတာတော့ကျွန်တော်တို့ငင်းလို့မရဘူးလေဆိုတော့ဒီလိုအဖွားလိုမျိုးအလားတူကျွန်တော်တို့အဲ့လိုမျိုးအခက်ခဲကြုံနေတဲ့ပြဿနာတွေကိုကျွန်တော်လက်ရှိအစိုးရအနေနဲ့ဒါတွေကိုလက်လန်းတမီဖြစ်အောင်ကျွန်တော်တို့ကြိုးစားနေပါတယ်လုပ်နေပါတယ်အဲ့တော့အဓိကဒီလိုဆောင်ရွက်တဲ့အခါမှာအခက်ခဲဖြစ်စေတဲ့အကြောင်းအရာကနောက်ဆုံးပြန်ပြီးတော့လှည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ငင်းကြိုင်းရင်မြန်မြန်ရဖို့လိုတယ်လက်နက်ကင်ပဏိပခါတွေကျွန်တော်တို့ချုပ်ငင်းကြဖို့လိုတယ်အဲ့လိုကျွန်တော်တို့ဒီစစ်စက်ညီနိုင်ရေးတွေဒီကျွန်တော်တို့ဒီငင်းကြိုင်းရေးတွေကိုတိဆောက်နိုင်ခဲ့မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်အတွက်ရတင်ရတိုက်တဲ့ကျွန်တော်နိုင်ငံအတွက်ခွန်ခါတွေရမယ်။နောက်ဒေတာတွင်းသွားလာရေးတွေမှာအဆင်ပြေချောမွေ့မယ်။အဲ့ဒီကရလာတဲ့ဘတ်ဂျက်တွေကလည်းခုနကလိုအပ်တဲ့ဒေတာတွေကိုကျွန်တော်တို့အများကြီးပံ့ပိုးနိုင်မယ်။ခုနကလည်းပြောတယ်ဗောဒီငင်းကြိုင်းရေးရရင်ဒီလိုဒေတာတွေထိုးတက်မယ်ဆိုတော့လက်ရှိငင်းကြိုင်းဖြစ်စင်မှာရောဒီလိုဒေတာတွေအတွက်တက်ရောက်မှုရှိနိုင်မယ်အချိုးရှိနိုင်မယ်ဆွေးနွေးမှုမျိုးပေါ့ဘာတွေများရှိမလဲ။ရှိတယ်ဟိုဟာပေါ့ကျွန်တော်တို့ဒီငင်းကြိုင်းရေးရတော့တနင်္ဂနွေလုံးနဲ့အားလုံးကဆက်ဆက်နေပါတယ်။အဲ့ဒီဒါမှပဏိပခဖြစ်ပြီဆိုတာနဲ့တပြိုင်နဲ့အချိုးမဲ့ရလက်တွေကြီးပဲရလာတယ်။သူ့ဝင်သူတတ်မယ်ကိုဝင်ကိုတတ်မယ်လို့အဲ့တော့ကျွန်တော်တို့ရလာရဲ့ရလက်ကတေချေမှုတွေနှစ်ဖက်ကျွန်တော်တို့ထိခိုက်ပျက်စီးမှုတွေဒဏ်ရာရမှုတွေတေချေမှုတွေပြင်ပျက်စီးမှုတွေဒါတွေကိုပြန်ပြီးတော့နန်းလန်ထူဖို့အတွက်ပြန်ပြီးတော့ကျွန်တော်တို့လှုပ်ရတဲ့ကျွန်တော်တို့တိုင်းပြည်ရဲ့ကျွန်တော်တို့ကုန်ကြစည်တွေအဲ့တော့စစ်မဲ့ဖြစ်ပွားပြီးဒီခုနကပြောသလိုကျွန်တော်တို့ဟိုတိုက်ပွဲတွေဖြစ်ပြီးတိုက်ပွဲတွေဖြစ်ပြီဆိုရင်ဖြစ်တဲ့နေရာဒေသတွေအတွက်ကျွန်တော်တို့ကခုနကရတင်ရတိုက်တဲ့ကျွန်တော်တို့အဲ့ဒီဒေသရှိနေတဲ့ထွက်ကုန်တွေကျွန်တော်တို့ဆွံ့အပ်သွားမယ်ထွက်ကုန်တွေအနေနဲ့ကျွန်တော်တို့ကုန်စည်ဖလှယ်မှုတွေရပ်တန့်သွားမယ်နောက်ဒေသမှာရှိတဲ့ပြည်သူလူထုကလည်းစောင့်နေရခက်ခဲတွေကြုံရမယ်လက်မဆက်သွယ်ရေးတွေပြဿနာတွေကျွန်တော်တို့တက်မယ်ဒါကြောင့်မလို့ဟိုဒီကျွန်တော်ကတော့ဒီဖြစ်စဉ်တွေရဲ့အနေထားကအများငြိမ်းချမ်းရေးရသေးတယ်ကျွန်တော်တို့တိုင်းပြည်အဲ့ဒီမှာတာဝန်ရှိတဲ့ကျွန်တော်တို့ဒီငင်းကြိုင်းရေးအတွက်တာဝန်ရှိတဲ့ပုံကိုယ်တွေအားလုံးကတိုင်းပြည်အတွက်အကျိုးစီးပွားပေါ့ဗျာအကျိုးစီးပွားဆိုတဲ့နေရာမှာကိုယ့်အကျိုးစီးပွားတော့မဟုတ်ဘူးဘုံအကျိုးစီးပွားတိုင်းပြည်အတွက်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအတွက်ကျွန်တော်တို့တိုင်းသားအားလုံးအတွက်ကျွန်တော်တို့အားလုံးဟာငင်းချမ်းတဲ့နီးလန်းကိုကျွန်တော်တို့အားလုံးကြိုးစားသင့်ပြီးရှာဖွေသင့်ပြီးဒီပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့တိုင်းပြည်ကိုပြန်ပြီးတော့နလန်ထူအောင်ပြန်ပြီးတော့ကျွန်တော်တို့အနေနဲ့အဲတက်မှတ်သင့်ပြီးလို့ကျွန်တော်တို့ဒီလိုလေးကျွန်တော်ကတော့ပြောချင်တယ်ဗျာကျေးဇူးတင်ပါတယ်ကောဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့